ပုံတွေပဲရိုက်တာမငီးငွေဘူးမငီးငွေပါဘူးငါတော့ရလို့ရှင်ငါပုံတွေငါပြန်ကြီးပြီးစိတ်ချမ်းသာနေရချိစက်မအောင်ငါပုံတွေဘာလို့ချုပ်ဖို့ကောင်းလဲဟုတ်ပါပြီနေတပ်ပုံရိုက်တာတကယ်ဝါသနာပါတယ်ဆိုရင်ဒီချက်အတားတဲ့နေရာငါနေကိုခေါ်သွားတိုင်းပါဘယ်လိုတော့ငါဒီမှာတပ်ပုံအလုံးပြီးသေးပါဦးလာလာစမ်းပါလာစမ်းပါငါနေကိုဟုတ်ကောမလဲဒီမှာရိုက်လို့တော့မပြီးသေးဘူးဟာ哦ဟိုမှာဒီစက်ရိုက်လို့တော့မပြီးသေးတယ်ဘယ်နေရာလဲကားရီမြန်လာလိုက်တာအဲ့တော့ဓာတ်ပုံရိုက်ပြရမှာနော်你那邊呀ขอล่ะเลยยางซาโบขอล่ะล่ะนี่โหยางซาโหลบดูว่าဝင်มาเลยဝင်แม้ตัวเลยရှိมาอ๋อแม้นี่เนี่ยมาตะบงยางโหลก็ได้เนี่ยอ๋อရှိโหลล่ะขนาดนี้ส่งมาสู้ฮะตะเกยရှိเลยล่ะขนาดไปส่งยောက်ต่อมานี่ตะบงตะอายายရှင်เลยมะล่ะเอ๊ะดิเจ้ลาได้ปုံนี่ยาสิยามั้ยฮะเนาะพี่อ่ะเนาะยางซาโบหมดเนาะเฮ้นี่เบลขอล่ะแหละสกาตลอดเมียโหเนี่ยมาเลยเมียเนี่ยงาตะมาเนี่ยงาเนี่ยเนี่ยเนี่ยนี่เบลขอล่ะมันไม่ติดอ่ะมาจีได้ลาจิเท่โอไลลาอนุปัญญาสมัครลั้นจ๋าเด้ไม่เด้เนาะไม่ได้มะน่าไล่ดาไม่ได้มะเอ้ยไม่ได้อยุธยาละตะแกอัตวินตโลเว้ยฮะดาเอ้มาจิละดาโดยอย่างนี้ပြီးတော့နောက်ဆုံးဖွင့်ထားတယ်အလန်းစားလန်းချာเอ้ยဟုတ်တယ်နေရနေပေါ်မှာချမ်းပုံတွေอ่ะเตชาตတ်ๆแย่ๆเนี่ยလှုပ်ထားတာပဲဒီမှာသတ္တပုံတွေအများကြီးရိုက်လို့ရတယ်ဟုတ်ပါပဲဒီမှာပါတယ်ဒီမှာတွေ့တယ်အဲဖတ်ကြည့်လာဟဲ့ရမ်းလာနော်နင်ကတော့တဘုံရိုက်ပြရတော့မှာနော်တဘုံလာနေအားလို့ရပြီမဟုတ်ပြီဒီလိုလမ်းကြားတွေလောက်ကတာဘာဖြစ်လို့လို့မြင်ချင်းလဲတိယူလေကြောက်ကြည့်ငါပြောရမယ်အရင်တော့ဆိုဒီလမ်းကြားတွေထဲမှာဟာအမိုက်တွေနဲ့ပြီးတော့အမြဲတမ်းပဲညစ်ပတ်နေတာဟာအဲဘုလိုမျိုးလမ်းနောက်ဖိလမ်းကြားတွေအခုလို့လှဆင်လာတော့ဟာလူတွေနေနဲ့အမိုက်ချလာမှာချက်လာမယ်ပြီးတော့ပတ်ဝန်းကျင်ကိုအလှဆင်တတ်လာမယ်အဲပြီးတော့အခုလို့နောက်ဖိလမ်းကြားတွေကနေဆင်ဟာကိုမျိုးအဲကိုရွာပြီးတော့ကိုပတ်ဝန်းကျင်တွေကိုအလှဆင်တတ်လာအဲ့လိုရွယ်ချက်နဲ့အခုလို့လောက်တာအေးအိုင်ဒီယာလေးကမစိုးဘူးနော်ကောင်းတယ်နေငေါ့ဒီနေရာကိုခေါ်လာရက်ငါကျေးဇူးအများကြီးတင်တယ်ငါတို့ကိုအများကြီးလက်ရအောင်ပါဟုတ်ပါဒါမဲ့ခုလိုနေရာတွေမဟုတ်သေးဘူးဗျဒါမို့နေရာခုဆိုရင်ရှစ်ခုတောင်ရှိနေရှစ်ခုတောင်ဟာအဲ့တော့ငါတော့ဘယ် OI တဝိုင်းရိုက်ကမှာအတာလောက်ပါဟာနေရာလေဟုတ်လေဟာဒီနေရာကနေဓာတ်ပုံရိုက်ပုံနေမဟုတ်ဘူးဓာတ်ပုံရိုက်လို့လည်းရတယ်ပြီးတော့ခုမှကြည့်လိုက်ကလေးတွေအတွက်စော်ကစားလို့လည်းရတယ်ပြီးတော့လူကြီးတွေအနေနဲ့ဒီထဲမှာအပန်းဖြေလို့ရတဲ့နေရာအများကြီးလောက်ထားအဲ့တော့အဲ့ဆိုရင်ငါနောက်တစ်ခေါက်ကြောက်လို့ရှိရင်ဖေဖေနဲ့မေမေကိုခေါ်လာအောင်မယ်။ကဲအဲ့ဆိုနေအပြောလေးခဏဆိုဦးတက်ဖို့ရအောင်ပါ။အေးကောင်းတယ်တော့တယ်တော့တယ်ပဲ။အေးတော့တော့လား။เออဟုတ်တယ်เนาะအဲတော့ဘုံနေအများရိုက်ရှင်ပါရဲ့ဆိုကာမှာပဲဒီလိုနေရာမျိုးတွေတာချိခံမှုဆိုတာတူတူတယောက်တည်းတာမကောက်ဘူးอ่ะအားလုံးမှာတောင်းဝင်ရှိတယ်အေးဘောမိုက်ကလေးတစ်ခုอ่ะဆိုဖြစ်တယ်လို့မဖြစ်တယ်ဘာလို့ကြာဖြစ်တယ်လို့လို့ရပါဘောအေးဒါကတော့အားလုံးမှာတောင်းဝင်ရှိတယ်ဟုတ်တယ်เนาะအခုပြန်ကြပါဘောเนาะပြန်မယ်ပြော့မိုက်လည်းမိုက်တယ်လူနေရာကိုငါ့ကိုခေါ်လာပေးရတဲ့အတွက်ညို့ကျေးဇူးလည်းအများကြီးတင်တယ်ပြီးတော့မဟုတ်လဲဝယ်ကြည့်မယ်ရပါတယ်ကငါတို့ကစားတော့အဓိကမဟုတ်ဘူးမဟုတ်စားရင်တော့ဟာတူတူပဲဟောကောင်းဆုံးဒီပါပိတ်တက်ကြီးလာပြီဒီတစ်ပတ်တင်ဆက်ပေးရဲ့နောက်ပြီးလဲကြဥယျာဉ်ထဲကိုလာရောက်ဖို့ဖိတ်ခေါ်ချင်ပါတယ်နော်ဟုတ်ပါတယ်နောက်လာမယ့် Last Move စီစဉ်ပါလဲကျွန်တော်တို့ကဘယ်နေရာတွေကိုခေါ်သွားအောင်မလဲဆိုတာကိုလိုက်ပါကြည့်ရှုကြဖို့ဖိတ်ခေါ်လိုက်ပါတယ်ခင်ဗျာအခုတော့အားလုံးပဲတက်တာ